ဒါကတော့တခုရှိတာပေါ့ဒီချိန်ကတော့ဟိုမန်းဆွဲစည်းရုံးနဲ့ကာလတခုဖြစ်နေတယ်ပေါ့နော်အရင်တည်းဟိုဟိုလူစုလူဝေးတွေနဲ့ဟိုမစည်းရုံးတာတော့အကောင်းဆုံးပေါ့လေအဲ့လိုမြင်တယ်ဒါကတော့ကျမ်းမာရေးအချိန်ကြီးအောင်ပြောတာပါဟိုကျွန်တော်တို့ဆိုလေဒီလိုဟိုအခုဟိုရှင်းအောင်ပြောရရင်ဟိုဒီမန်းဆွဲစည်းရုံးနဲ့ဆိုတာကဟိုဟိုဒီကျမ်းမာရေးပေါ့နော်ဒီကကဘာကက်ယောဂါကြီးမရှိဘူးဆိုရင်ကိုနှစ်သက်ရာကိုပါတီကိုကျွန်တော်တို့လည်းဟိုဘယ်လိုပြောပလဲဟိုတချင်းလေးလိုက်ဆိုတာလို့ဖြုတ်ပြတာလို့ဝင်းရံလုံးပါပဲလေဒါကတော့မဲဆွယ်စီရုံနဲ့ဒါပေမဲ့အခုလိုဒီလိုကျမ်းမာရေးနဲ့ပတ်သက်တဲ့ကာလတစ်ခုမှဆိုတော့ကိုကိုအရင်ကျမ်းမာရေးထိမ့်သိမ့်မှာပြီးတော့ကိုယ့်ရဲ့အဖွဲ့အစည်းเนาะအဲကိုယ့်ရဲ့မိသားစုအတွက်ကိုဒါဒီရားနေစပြီးထိမ့်သိမ့်ရမှာပဲအဲ့အတွက်ဟိုဟိုမဲဆွယ်စီရုံချင်းနဲ့ဆိုလဲဟိုအမေစုပြောသလိုကအဲကိုယ့်အိမ်ကနေပြီးတော့ကိုကိုအော်ကိုနှစ်တရာအလံလေးတွေကိုထောင်ထားတာတို့နော်လွှင့်ထူထားတာတို့ပဲကားတို့ဆိုင်ကယ်တို့စပိန်တို့ကက်ထားပါဟိုဟိုကိုသွားတဲ့ဈေးရှင်းနောက်နောက်မှာဆွဲရင်းလေးမှာပဲအာဟိုကိုချိန်တဲ့ပါတီအလံလေးပဲဆိုပဲဒါကိုအားပေးတယ်ပေါ့နော်ဝင်းရံတယ်ပေါ့အဲဒါတူတယောက်ချင်းစီကဝင်းရံမှုပေါ့ဟိုအများကြီး online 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 ဝင်းရံတဲ့ဟာတွေဆိုတာဒီလိုအချိန်မျိုးမှာတော့တိတ်မလုတ်သေးဘူးမလုတ်သေးဆိုတော့ကျမ်းမာရေးကြောင်ပေါ့နော်အဲဒါပေမဲ့ခုနကပြောတူတယောက်ချင်းစီကိုယ့်အကိုလှုပ်လို့ရရလေကိုမိမိဆန္ဒပါတဲ့ဟိုပါတီကိုမိမိရဲ့သဘောတိုင်းမိမိတက်ရောက်တယ်ဘသူ့ကိုမှဒုက္ခမပေးတဲ့အဲဝင်းရည်နေမဲဆွယ်နေတယ်လှုပ်လို့ရတာပဲဒီတော့ကျွန်တော်တို့အဲ့လိုလှုပ်ဆွေးချင်ပါတယ်ဟုတ်ဒါမဲ့ဒီလိုအချိန်ခါဒီလိုအနေထားမျိုးကလည်းဒါကတော့ဟိုဟိုမဲဆွယ်တဲ့ကာလဖြစ်တဲ့အတွက်ဆွဲဆွေရမယ့်ဟာတော့ဆွဲရမှာပေါ့နော်ဒါမဲ့ခုနကပြောစီကံတကြနေရပြီးတော့ခုနကကျွန်တော်ပြောသလိုပေါ့ခုနကပြောသွားသလိုအဲကိုယ့်အကူတူတယောက်တည်းတဲ့ငါဘယ်ပါတီကိုမဲဆွယ်နေပါတယ်လဲဆိုတဲ့ပုံစံလှုပ်ပြသွားလို့ရတယ်ဒီတော့အဲနောက်ပြီးတော့ဟိုဒီမဲဆွယ်တယ်ဆိုတာလည်းကိုယ့်မြန်မာပြည်မှာမဟုတ်ပါဘူးဟိုနိုင်ငံတကာမှာလည်းဒါသူတို့ရဲ့တသံကုန်ကန်နေကြရင်အထက်ရွေးကောက်ပွဲလုပ်ခန့်နေကြရင်ဒီလိုပဲဆွဲကြတာပဲပေါ့နော်အဲ့ဒီအတွက်ကိုသူတို့တွေအခုလက်ရှိအဲဟိုအဲဘယ်လိုပြောမလဲဟိုနိုင်ငံသားမှာဆိုလည်းဒီလိုပဲဟိုဆွဲကြတာပဲလေဆွဲတဲ့ခါကျတော့သူတို့လည်းသူတို့စီကဲနဲ့သူတို့ပုံစံနဲ့သူတို့တွားမှာပဲအဲ့ဒီတက်ကိုရီးယားဟိုကိုယ့်ပုံစံကိုယ့်နိုင်ငံတကယ်အနေထားကိုကြည့်ပြီးပေါ့အခုကိုယ့်နိုင်ငံအနေထားဆိုရင်ဒါဟိုဒါရောကက်ယောဂါတဲ့ဟိုရောက်နေတဲ့အနေထားတစ်ခုကြတော့ဟိုဘယ်လိုပြောမလဲတင့်တော်တဲ့ပုံစံလေးတွေအဆင်ပြေတဲ့ပုံစံလေးယောဂဗျာကိဝတ်မဲ့ပုံစံလေးနဲ့မဲဆွဲတာအကောင်းဆုံးပါလို့ဟုတ်အဲမြန်မာနိုင်ငံမှာအစိုးရအနေနဲ့ကျန်းမာရေးထောက်ပံ့မှုကတော့အခုဘာပြောဒီကိုဗစ်ကာလမှာပထမကိုဗစ်မှာဆိုလဲတော်တော်လေးအထောက်ပံ့နေပေးပါတယ်နော်ပြီးတဲ့ခါကျတော့ပေးပါတယ်ဆိုတော့ဟိုကိုရီးလည်းမျက်မြင်ကိုတွေ့ဖြစ်နေတယ်ပေါ့နော်ဒီသတင်းမီဒီယာတွေပြီးတဲ့ခါကျတော့အခုတက်လာတဲ့ဟိုအဲဆိုရှယ်မှာတက်လာတဲ့ဟိုဘယ်လိုပြောမလဲကျမကြီးစောက်ရှောက်မှုတွေကုညီမှုတွေအများကြီးပဲလေဟဲ့လားဆရာဝန်တွေဆိုဆရာဝန်တွေအတိုင်းအတာတခုပြီးတဲ့ခါကျတော့ဒီကျမကြီးဝန်ထမ်းတွေပရာဟိတဖွဲ့တွေအကုန်လုံးသူတက်ဆိုင်အားလုံးကတော့သူဟိုပြောတာပြောတာဒီယောဂဘယ်လိုပြောမလဲဖြစ်တာလားဖြစ်တာမြန်မာပြည်ကအရင်စီးလုံးတာနော်ဒီကအားလျော်စွာနဲ့အားနာတက်တဲ့စိတ်တွေကြောင့်ကျွန်တော်တို့နိုင်ငံဒီ COVID-19 ကကူးစက်တာပါနော်ဗမာစိတ်တဲ့ကြောင့်ဒီ COVID-19 ကကူးစက်တာအဓိကဗမာစိတ်တဲ့ပုံနဲ့ကျွန်တော်တို့ကဒီမဲ့ဟို international စိတ်တဲ့မျိုးတွန်းလိုက်မယ်ဆိုရင်တော့ဟိုကူးစက်အကြောင်းမရှိဘူးနော်အခုကတော့ဗမာစိတ်တဲ့ဆိုတော့ဗမာတွေကယဉ်ကျေးတယ်တိမ်မွေးတယ်တနာတက်တယ်အဲ့ဒီတွေအားနာတက်လို့ဒီယောဂါကူးတာပါအဲ့ဒီတွေကိုရီကောင်းတဲ့စိတ်ခံစိတ်ခံရှိတဲ့လူမျိုးတွေဖြစ်တဲ့အတွက်ဒီယောဂါတိတ်မကြခင်မှာစေးရတယ်ထွက်ကျင်ထွက်မယ်မထွက်သေးရင်လည်းမထွက်သေးဘူးထွက်ရင်လည်းထွက်မယ်အနေဒါတစ်ခုမှမရောက်သေးခင်မှာတော့ကျွန်တော်တို့ဒီဟာကြီးကိုကာဝယ်နှိမ်နေနိုင်မယ်လို့ကျွန်တော်ထင်ပါတယ်အခုကျွန်တော်ပြောတဲ့အကြောင်းအရာတွေအားလုံးကဒါကျွန်တော်ရဲ့စိတ်ခံစားချက်နဲ့ပြောတာပါမိသူတူတောက်တယောက်ကမှကျွန်တော်ဘယ်လိုပြောမလဲဟိုထိခိုက်စေနေပြောတာမဟုတ်ပါဘူးဟောအားလုံးကျမ်းမာချမ်းသာပြီးတော့ COVID-19 ယောဂါကြီးကိုအမြန်ဆုံးဟိုပျောက်ကင်းနဲ့နော်အမြန်ဆုံးပျောက်ကင်းနဲ့ဟိုနိုင်ငံမှာနေထိုင်တဲ့လူတွေဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်